မင်္ဂလာပါရှင်ခိုင် Audio Book Channel မှာပြန်လည်ပြီးတော့ကြိုဆိုလိုက်ပါတယ်ကျမကဒီနေ့မှာတော့ဆရာကြီးရွှေဥတော်ရေးသားထားတဲ့ဗန်ဒိုက်လူသက်မှုဆိုတဲ့ဝတ္ထုတော်ကလေးကိုဖတ်ပြပေးခြင်းပါတယ်ရှင်ဗန်ဒိုက်လူသက်မှုရွှေဥတော်ကျွန်တော်မောင်သိမ့်မောင်သည်မိတ်ဆွေကြီးစုံနောက်မောင်ဆန်ရှာတည်ဆုံပြီးတော့လေစုံနောက်ချင်းကိစ္စ၌ကိုယ်တိုင်မတက်ကြွန်းစေကောင်းမူထူဆန်းသောစုံနောက်မှုများ၌ကိုယ်တိုင်ကူညီခွင့်ရလျင်ကူညီခဲ့၍အကဲ၍ကိုယ်တိုင်မပါဝင်နိုင်စေကောင်းမူလေပလိတ်အရာရှိများ၏မှတ်တမ်းတို့မှစမ်းကြဲသောအမှုများကိုရွေးချယ်လျက်ဝိထုအစီအစဉ်ဖြစ်အောင်ထဲ့သွင်းရေးသားပေါ်ပြရခြင်းဖြစ်ပေသည်ယခုရေးသားလက်တန်းသောဝိထုမှာစုံနောက်မောင်ဆန်ရှား၏အကိုကိုစံဝင်းစုံနောက်ခဲ့ရသောအမှုဖြစ်လျက်၎င်းကိုစံဝင်းမှာကျွန်တော်၏မိတ်ဆွေမောင်ဆန်ရှားကဲ့သို့ဆောင်တော့လုပ်ငန်းတသက်ဖြင့်အသက်မွေးမြူသူမဟုတ်တော့လေတွေးတော်ဆင်ခြင်ခြင်းအရာဌာန၌ထက်မြက်သောညံစွမ်းရှိကြောင်းမှာမောင်ဆန်ရှားအားနှစ်ကြိမ်သုံးကြိမ်မြအကြံပေး၍ကူညီခဲ့ခြင်းအပြင်ထင်ရှားခဲ့လေပြီတနေ့သောနေ့နဲ့ရှင်းနိုင်အချိန်ခန့်တွင်ကိုဆန်ဝင်းသည်လမ်းလျှောက်ရာမှပြန်လာ၍ကလားလူမျိုးတို့အောက်ချုပ်စီမံသောအင်ဒိုဘာမာဗန်ဒိုက်အနီးသို့ရောက်သောအခါဗန်ဒိုက်မန်နေဂျာချက်တာကြည့်သည်ပြာကြီးပြာရနှင့်ဗန်ဒိုက်အတွင်းသို့ဝင်းမီပြုစဉ်ကိုဆန်ဝင်းနှင့်အနေငယ်တိကျွမ်းမှုသည်ဖြစ်၍ကိုဆန်ဝင်းကဆော့ဆော့စီစီပြာကြီးပြာရရှိလာစီကလားဗျာဘာကိစ္စများလဲဗန်းဖောက်မှုများဖြစ်နေသလားအလိုကိုဆန်ဝင်းမှာကလားဗန်းဖောက်မှုတော့မဟုတ်ပါဘူးဗျာငွေတိုက်ထဲမှာကရှီယာပိတ်မိနေလို့ပါဘယ်တော့ကလဲမင်းညကလေးကပိတ်မိရဲ့ဖြစ်နေတယ်အခုမှထုတ်ရမယ်ဖြစ်ရလေဗျချက်ချင်းဘာကြောင့်မထုတ်တလဲချက်ချင်းထုတ်လို့မရဘူးသူ့အချိန်စေးမှထုတ်လို့ရတယ်စမ်းပါပြီဗျစူးစမ်းပါအောင်ဘာကြောင့်လဲဒီလိုဗျကျွန်တော်တို့ငွေတိုက်တကားဟာတခိုးများမဖွင့်နိုင်အောင်အမေရိကန်တကားမျိုးကိုမှားပြီးတက်ထားတယ်ဒီတကားမျိုးကနိုင်စက်နေတခါတည်းဆက်သွယ်ပြီးလှုပ်ထားလေတော့၈နိုင်ခွဲတိတိမှမှဖွင့်လို့ရတယ်ဒီတော့အတွင်းမှဖြင့်တော့နေဖွင့်လို့ဘယ်နည်းနည်းမှလည်းမရဘူးဒိုင်းမိုက်နဲ့ခွဲပြီးဖွင့်မှာပဲရမယ်။မင်းညင်တွေကကရှိယာဝင်းနေတုံးမှာတကားပိတ်တဲ့လူကမသိလို့ပိတ်မိလိုက်တယ်ဆိုထင်ပါရဲ့။ပိတ်လဲပြီးရောဖွင့်လို့မရတော့ဘူးဗျ။နို့နေပါအောင်ဗျာ။အထဲမှာလူရှိကြောင်းဘယ်နည်းနဲ့ခမရလို့သိတယ်လဲ။ဒီလိုဗျ။ငွေထိုက်တကားကို9နိုင်တိတိမှာပိတ်လိုက်တယ်။9နိုင်နဲ့5မိနစ်မှာကရှိယာကငွေထိုက်ထဲမှာသူ့လောင်မိနေကြောင်းတယ်လီဖုန်းနဲ့ကျွန်တော်စီပြောလိုက်တယ်။ငွေတိုက်ထဲမှာတယ်လီဖုန်းရှိသလားရှိတယ်အဖိုးနဲ့ပစ္စည်းလာအပ်တဲ့လူများသုံးချင်သုံးရအောင်ငွေတိုက်ထဲမှာတယ်လီဖုန်းထားရတယ်ထိုခဏ၌ချက်တာကြည့်သည်နိုင်ကိုကြည့်ရာ၈နိုင်25မိနစ်ရှိနေကြောင်းတွေ့ရရင်ကရင်ဒါဖြင့်လားကျွန်တော်တို့ငွေတိုက်တကခမားမြင်ဖို့အောင်ဝင်ကြည့်လေ၈နိုင်ခွဲလျင်ကရှိယာကိုဖွင့်ထုတ်ရမယ်ကိုဆန်ဝင်းလည်းထိုးဆန်းသော၎င်းတကားမျိုးကိုမမြင်ဘူးသည်ဖြစ်၍ချက်တာကြည့်နှင့်အတူဗန်တိုက်ထဲသို့ဝင်ရွေလိုက်လေဝင်သွားကြစဉ်ချက်တာကြီးကကျွန်တော်ထင်တော့ဖြင့်တကားပိတ်တဲ့လူကတိလျက်နဲ့တမင်နဲ့တဲလို့ထင်တယ်ကိုဆန်ဝင်းကနှက်လို့ရှိရင်လဲတော်တော်ယုံမာတဲ့လူပဲကရှီယာကသူများနဲ့မတည့်ဘူးလားချက်တာကြီးကမတည့်လောက်အောင်တော့မရှိပါဘူးဗျာအလောက်အကင်လဲရွရွမမနဲ့လှုပ်ပြီးစိတ်တဘောလဲတော်တော်ယိုးတယ်လူပဲသို့တော့စီကံနီးလဲတော့ဖြင့်တော်တော်ကြနာအောင်လှုပ်ချင်တဲ့လူတယောက်ပဲဒီအတွက်တခါတခါစကားများကြရတယ်ချက်တာကြီးနဲ့ကိုဆန်းဝင်းတို့သည်ဗန်ဒိုက်အတွင်းသို့ဝင်ကြပြီနော်ငွေတိုက်တကားရှိရာသို့ရှောက်သွားကြလေရာရှေးဥစွာတန်တိုင်များကထားသောတကားကြီးကိုဖုတ်ဝင်ပြီးမှဆက်တကားသို့ရောက်ကြလေ၎င်းဆက်တကားမှာစဝိုင်းပမာနာရှိလေရာတကားအနည်းနိုင်ဒရဝံတယောက်နှင့်ကလာစည်ရတယောက်ရဲလျက်ရှိနေကြလေမန်နေဂျာကစည်ရအားမင်းညနေကငွေတိုက်တကားကိုမင်းတို့ပိတ်တယ်ဟုတ်လားဟုတ်ပါတယ်လူရှိမရှိကိုမင်းတို့ဝင်ပြီးမကြည့်ဘူးလားခါတိုင်းဒီချိန်မှာကရှိယာမရှိနားမလည်ဘူးတကားပိတ်ခန်းကြီးမှာတည်တည်ချာချာဝင်ကြည့်ရမယ်လို့ငါမပြောထားဘူးလားပြောထားပါတယ်သို့တော့ကျွန်တော်မင်းကအရေးကြီးတဲ့ကိစ္စရှိလို့အလင်းစလို့ပိတ်မိပါတယ်ရှိစီကရင်ရှင်းနိုင်ခွဲပြီးတကားဖွင့်ကြတော့ထိုအခါအဘဒူလာအမည်ရှိစရင်နဲ့ဒရဝန်တို့သည်တော့နှစ်ချက်ခတ်ထားသောတကားကိုဖွင့်၍ခလုံများကိုလည်း
နှစ်ခုသုံးခုမြန်နှိပ်လိုက်ကြလေရနောက်ဆုံးခလုံးနှိပ်လိုက်တော့အခါနိုင်တကားဒီမိုးချုံတကဲ့သို့ညီလေရဟတ်ကဲ့သို့ခြားလက်ပတ်လဲပြီးလင်မြေအောက်သို့ဆင်းသွားလေငွေတိုက်တွင်း၌ကမှောင်လျက်ရှိလေရမန်နေဂျာသည်ဒမ်မီခလုံးတစ်ခုကိုလက်နှင့်ဆန်း၍နှိပ်တော်လဲမိမပွင့်ခဲ့ချေထိုအခါမန်နေဂျာကကရှိယာ၏အမိကိုဟစ်ခေါ်လေရပဲ့တင်တန်းမြတာပြန်လာ၍ထူးခြင်းကမရှိချေဘယ်နဲ့လဲထူးဆန်းလာကြကလားအိပ်ပျော်နေပြီမှတ်တယ်ဟုပြောလေရချက်တာကြီးသည်မိကျစ်ကိုချစ်ပြီးနောက်ငွေထိုက်တွင်းသို့ရှေ့ဆုံးမှဝင်သွားလေရကိုဆန်ဝင်းနှင့်အခြားလူများလည်းနောက်မှလိုက်သွားကြလေမိကျစ်ဆန်ကောင်းလူနီးသည်နေတပြိုင်နက်ကျန်းပေါ်၌ပတ်လက်လန်လျက်လဲနေသောလူတစ်ယောက်ကိုရေခင်းမြင်လိုက်ရ၍နောက်တဆန်ချင်း၍ကြည်ပြန်ရမန်နေဂျာကဟုတ်သားပဲငါလူအိပ်ပျော်နေတကောဟုပြော၍အနည်းသို့ချင်းကပ်လေ၏၎င်းနောက်အဘဒူလာကလှုပ်၍နိုးလေရကရှိယားမှာမလုံးမရှားရှိနေသဖြင့်အာလုံးထိတ်လန့်ကြလေ၏ချက်တာကြီးသည်မိကျစ်ဆန်တဆန်ကိုချစ်ပြန်း၍မျက်နှာကိုကြည့်ရှုရရင်နှစ်ဖူး၌အပဝိုင်းကလေးတစ်ခုရှိလျက်သွေးများအနှံ့အပြားရှိနေသည့်အပြင်အိပ်ပျော်ခြင်းမဟုတ်အလောင်းမြတာဖြစ်ကြောင်းတွေ့မြင်ကြရလေ၏ထိုအခါမန်နေဂျာသည်ဒရဝမ်းအားမိအိမ်တစ်ခုယူခဲ့ရန်အမိန့်ပေး၍အလောင်းကိုမိရောင်တွင်ကြည့်ရှုကြလေရအလောင်းလက်ရာဘက်လက်တွင်ခြောက်လုံးပြူတနတ်တစ်လက်ကိုစုပ်ကိုင်းလျက်မျက်လုံးကြောင်တောင်နှင့်အမိုးသို့မော့ကြည့်နေပြီသည့်အလားရှိနေလေ၏ချက်တာကြီးကအကျိုးနဲ့ပါပဲဗျာကြောက်တာနဲ့ကုကုကိုတတ်သေးပါပဲဗျာကိုဆန်းဝင်းကအလောင်းကိုဆစ်ဆစ်ကြည့်လျက်သူ့ကိုယ်သူတက်သေးတာမဟုတ်ဘူးလူတက်လူသေးတဲ့အလောင်းပဲချက်တာကြီးကကြံ့ကြံ့ဖတ်မှတ်များဒီငွေတိုက်သေးကိုဘသူကဝင်ပြီးတက်နိုင်အောင်မှာလဲကိုဆန်ဝင်းကမဝင်နိုင်တော့မှရှိရမယ်တက်တာတော့အမှန်ပဲထိုခဏ၌ဘန်ဒါ၏ဒုတိယမန်နေဂျာစင်နီယာဆိုသူသည်ငွေတိုက်သေးသူဝင်လာရာပြာကြီးပြာရာနှင့်ချင်းကပ်၍စင်နီယာမှာဘာလဲဘာလဲဘာဖြစ်ကြတာလဲချက်တာကြီးကကြည့်တော့လေကရှိယားသေးပြီကောစင်နီယေကတန်းတော့ငွေမြတ်မှစိပါရဲ့လားမဆိုနိုင်ဘူးချက်တာကြီးကဟုတ်တယ်စင်နီယေစင်းဆောက်တွေချက်ချင်းသွားစစ်စမ်းဒုတိယမန်နေဂျာလည်းထွက်သွားလေ၎င်းနောက်မန်နေဂျာသည်ကိုဆန်ဝင်းဤအကြံပေးချက်အရာဒရဝန်တယောက်ကိုဌာနသို့ဆေးလွတ်လိုက်လေ၏ဒရဝန်ထွက်သွားပြီးနောက်ချက်တာကြီးကကိုဆန်ဝင်းကအဖြစ်အပျက်ကိုသိချာမသိလို့လူသက်တယ်လို့ပြောနေဟန်ရှိတယ်ကရှိယားဟာမနေ့ညနေ9နာရီကလေးကငွေတိုက်ထဲမှာလှောင်မိနေတယ်ဗျဒီတော့ကမနေ့ညနေ9နာရီနဲ့ဒီကနေ့မနေ့8နာရီခွဲအတွင်းမှာဒီငွေတိုက်ထဲကိုတရားရုံးကဝင်ပြီးတက်တယ်လို့ဘယ်နည်းနဲ့မှမဖြစ်နိုင်ဘူးဗျကိုဆန်ဝင်းကကြောက်နာလေပါတယ်သို့တော့ခမရကရှိယားဟာလူတက်လူသေးတာတော့အေကဲမုတ်ချပဲချက်တာကြီးကသူ့လက်ထဲမှာတန်းတန်းနဲ့တကောတွေ့နေပြီမလားဒီထက်ဘယ်နဲ့ထင်ရှားနိုင်ပါလဲကိုဆန်ဝင်းကငွေတိုက်သေးကိုဘယ်သူမှမဝင်နိုင်ဘူးလို့ခမည်းပြောတာလဲမှန်တယ်လူတက်လူတည်တယ်လို့ကြုတ်ပြောတာလဲမှန်တယ်ချက်တာကြီးကနှစ်ယောက်စလုံးတော့မမှန်နိုင်ဘူးဗျာတယောက်ယောက်တော့လွဲရမယ်ကိုဆန်ဝင်းကနှစ်ယောက်စလုံးပဲမှန်တယ်ချက်တာကြီးကဘယ်နဲ့ဟာလဲဗျာကိုဆန်ဝင်းကတနက်တန်းရာကိုခမည်းတည်တည်ချာချာကြည့်လေတန်းရာပဝန်းကျင်မှာရမ်းကျွမ်းနေတာကိုခမည်းမတွေ့ပဲရှိလိမ့်မယ်ဘယ်သူမဆိုတနက်ကိုလက်မှာကိုင်းပြီးကိုနှစ်ဖူးကိုပြစ်မယ်လို့ရှိရင်ဒိုင်ယာနာမှာရမ်းကျွမ်းနေတာကိုတွေ့ရလိမ့်မယ်ဗျနှစ်ဖူးကိုတေးပြီးတနက်နဲ့ပြစ်လို့ရှိရင်ရမ်းမကျွမ်းမခံနိုင်ပါမလားကိုကိုကိုပြစ်ရမှာ9ပေ6ပေလောက်ကခွာပြီးပြစ်လို့လည်းမဖြစ်နိုင်ဘူးဗျရမ်းကျွမ်းတဲ့အရာမတွေ့ရတဲ့အတက်ကြောင့်ခလန်းလန်းကပြစ်တယ်လို့ကြုတ်ဆိုလို့တယ်ခလန်းလန်းကပြစ်ခဲ့လို့ရှိရင်လည်းသူ့ကိုယ်သူပြစ်တာမဟုတ်နိုင်ဘူးတယောက်ယောက်ကပြစ်သက်ချင်းဖြစ်ရမယ်ချက်တာကြီးကဦးကောင်းကိုလက်ဖြင့်တက်လျက်ခမည်းပြောတာလည်းဟုတ်ပါရဲ့ဗျာသို့တော့ကျွန်တော်ဖြင့်တွေးလူကိုမြင်နိုင်သေးပါဘူးကိုဆန်ဝင်းကရကြင်တော့ရပါလိမ့်မယ်လေ၎င်းနောက်မန်နေဂျာသည်ပြက်နေတော်ဓမီများကိုပြင်ဆင်ရန်အမိန့်ပေးလေ၏ဌာနအုပ်မှအုံကျွဲရောက်လာလေလေ၎င်းသည်အလောင်းကိုကြီး၍လက်နိုင်ကင်ထားသောတနက်ကိုမြင်သည်ဖြင့်မအုံကျွဲကသူ့ကိုယ်သူတက်သေးတာအမှန်ပဲငွေစည်းများစစ်ပြီးပြီလားချက်တာကြီးကစစ်နေတော့မှပဲမောင်ရွယ်ကတယောက်ထဲလောင်မိနေလေတော့လန့်ပြီးလုံးမိလို့ရလှောက်ရှာရဲထင်ပါရဲ့ဗျာချက်တာကြီးကဒီကကိုဆန်ဝင်းကတော့
လူသက်လို့သေးရပြောနေတယ်။မောင်ကျွဲကဩဥဆန်ရှာအကိုဥဆန်ဝင်းမှတ်တယ်။ဥဆန်ရှာတယောက်မရှိတော့တာဝမ်းနေပါလေဗျာ။သို့သောဒီမှုဟာတော့လူသက်မှုမဟုတ်နိုင်ပါဘူးခမညာ။ဥဆန်ဝင်းကလူသက်မှုအစ်စ်ပဲရမ်းကျွဲတဲ့အရာမှမရှိပဲ။မောင်ကျွဲကဒါကတော့ဟုတ်ပါရဲ့။သို့သောတနတ်ကိုကျုံးနဲ့ချီးပြီးခလုတ်ကျုံးနဲ့ဆွဲရင်ရောဗျာ။ဥဆန်ဝင်းကဟုတ်ပါရဲ့။ခလုတ်ကျုံးနဲ့ဖြုတ်လို့နှစ်ဖူးမှဒဏ်ရာနဲ့တေးပြီးတဲ့နောက်မှာအလောင်းကထားပြီးကျိုးကိုမျိုးတနတ်ကိုဖြုတ်လက်မကင်ပြီးတော့မှပြန်လှည့်အိမ်ဟန်ရှိလျက်မောင်ကျွဲကဒီထဲမှာတယောက်တည်းပိတ်နေမိပြီးတဲ့နောက်မှာဘသူကဘက်နဲ့လှုပ်ပြီးတက်နိုင်အောင်မှလဲအထဲမှာမလောင်မိခင်တတ်ထားရင်တော့မပြောတတ်ဘူးချက်တာကြီးကဒီလိုလည်းမဖြစ်နိုင်ဘူးလောင်မိနေပြီးတဲ့နောက်မှာကျွန်တော်ကိုတယ်လီဖုန်းနဲ့လှမ်းပြောသေးတယ်မောင်ကျွဲကခက်လာကြီးကလားဗျာကိုဆန်ဝင်းကမခက်နဲ့လေသူ့ကိုယ်သူတက်တာနဲ့တူအောင်တိတ်တိတ်ချာချာစီစဉ်ပြီးမှတက်တယ်လူသက်မှုဗျထိုခဏ၌ဒုတိယမန်နေဂျာစင်နီယော်သည်ပြားရီပြားရာဝင်လာ၍ချက်တာကြီးနှင့်စကားအတီးတို့ပြောလေ၏ထိုအခါချက်တာကြီးသည်မိမိစပင်ကိုဆွဲ၍ဖွာလျက် God damn bloody ကိုကျုံးနေပြီငွေတသိန်းလောက်စည်ရင်းမှကွာနေတဲ့အာလုံးဒုက္ခရောက်ဖို့ပဲကိုဆန်ဝင်းကညံလာကြီးလားဗျချက်တာကြီးကယုံကြည်လို့လွှဲပြီးထားလေတော့သူလုံချင်တိုင်းဖြစ်နေတာပေါ့ခင်ဗျာကိုဆန်ဝင်းကခင်ဗျားတော့မသိပဲသူဘလောက်ကြာအောင်လိမ့်နိုင်မလဲချက်တာကြီးကခொနည်းရတပတ်လောက်ပေါ့ဗျာမအောင်ကျွဲကဟာဒါဖြင့်ဒီရက်အတွင်းမှာဒီငွေတွေကိုကောင်းအောင်သူမသုံးနိုင်သေးဘူးသူနေတဲ့အခန်းမှာကျုပ်သွားပြီးရှာလိုက်အောင်မယ်ကိုဆန်ဝင်းကရှာရင်ကျုပ်တစ်ခုမှားလိုက်မယ်ကရှီယာအိတ်တဲ့မှုရတဲ့မှာရှာပြူတစ်ခုခုတော့တွေ့လိမ့်မယ်မအောင်ကျွဲကဒါဖြင့်သူ့ကိုယ်သူတတ်ကြောင်ခမားကျင်းနေပြီပေါ့ဟုတ်လားကိုဆန်ဝင်းကမကျင်းနေပါဘူးလူသက်တာပါပဲမအောင်ကျွဲကသူ့ခန်းမှာငွေတွေ့တယ်ဆိုရင်ကိုဆန်ဝင်းက1000 2000 5000 လောက်တော့တွေ့ပါလိမ့်မယ်မောင်ကျွဲကဘယ်နဲ့ကြောင်လဲဗျာကိုဆန်ဝင်းကသွားပါရှာတာရှာကြည့်ပါဌာနအောက်ထွက်သွားသည်နော်ကိုဆန်ဝင်းဒီမန်နေဂျာချက်တာကြီးနဲ့အတူတူထွက်လာ၍မန်နေဂျာဤဖိတ်ကြားချက်အရ၎င်း၏အလုပ်ခန်းတွင်သို့ဝင်၍အမှုအကြောင်းကိုဆက်လက်ဆွေးနွေးလျက်ရှိကြလေ၏ကိုဆန်ဝင်းကတနက်ကဘသူတနက်လဲချက်တာကြီးကဗန်တိုင်းမှာအရေးရှိလျင်ရနိုင်အောင်လုံးလုံးဝမထားရတဲ့တနက်ပါပဲကိုဆန်ဝင်းကဘသူများကိုင်းခွင့်ရပါသလဲချက်တာကြီးကအရေးရှိလျင်တိုက်သားတွေကဘသူမဆိုကိုင်းနိုင်အောင်အလွယ်တကူပါပဲမိတို့နဲ့ထားပါတယ်ခမရဘလို့ပြောပြောကျွန်တော်တော့သူ့ကိုယ်သူတက်တည်ရထင်တာပဲကိုဆန်ဝင်းကကျောက်ကဒီလိုမထင်ဘူးကျောက်ထင်ပုံကတော့တိုက်သားတရားယောက်ကငွေကိုအလွဲသုံးစားလုပ်ပြီးကရှီယာတိတွေတော့ပြန်ထည့်ဖို့ပြောရမှာတည့်ရတည့်ရနဲ့ရက်လွဲပြီးနောက်ဆုံးကြတော့ကရှီယာကိုအသေးတန်သူ့ကိုယ်သူတင်အောင်လုပ်တယ်လို့ထင်အောင်စီမံနိုင်လို့ရှိရင်ငွေတွက်ဟာလဲကရှီယာပုံမှာတက်ထူချပေးသားပဲကိုဗျချက်တာကြီးကဒီဟာကခမရတွေ့တော့ချက်ကိုဗျဒီလိုဖြစ်နိုင်မို့အကိုကဘယ်နှချက်ခမရတွေ့လို့လဲကိုဆန်းဝင်းက၃ချက်ကျုပ်တွေ့ရဲ့သို့တော့ဟိုနေ့ကတကားပိတ်တဲ့ဒရဝန်းနဲ့စီးကိုခေါ်လိုက်စမ်းညာကျုပ်မေးစရာကလေးနည်းနည်းပေါ်လာတယ်မန်နေဂျာသည်ကိုဆန်းဝင်းအလိုတို့လိုက်၍ဒရဝန်းနဲ့စီးအဘဒူလာတို့ကိုစင်ခေါ်စေရာ၎င်းတို့သည်မကြမီရောက်လာကြလေ၏ကိုဆန်းဝင်းကဟေ့ဒရဝန်းမင်းကငွေတိုက်တကားကိုပိတ်တော့မင်းနဲ့အဘဒူလာနဲ့ဘသူကအရင်ရောက်နေတယ်လေဒရဝန်ကကျွန်တော်ကအရင်ရောက်တယ်ကိုဆန်ဝင်းကဘယ်အချိန်မှမင်းရောက်တယ်လေဒရဝန်က၄နာရီ45မိနစ်မှကျွန်တော်ရောက်တယ်ကိုဆန်ဝင်းကဘလောက်ကြာမှအဘဒူလာရောက်လာတယ်လေဒရဝန်ကများများမကြာဘူး10မိနစ်2မိနစ်လောက်ပဲကြာမယ်ကိုဆန်ဝင်းကရောက်ပြီးနောက်မင်းတို့စောင့်နေသလားဒရဝန်ကဟုတ်ပါတယ်ကိုဆန်ဝင်းကဒီတော့တွင်မင်းဘဲမှမသွားဘူးလားဒရဝန်ကမသွားပါသို့သောကုရနီဆက်ကမင်းအုံးမှမမရှိတဲ့အတွက်မင်းထက်ခိုင်းလို့မင်းသွားထည့်ရပါတယ်ကိုဆန်ဝင်းကဘလောက်ကြာသလဲဒရဝန်ကမကြာလာပါဘူး10မိနစ်လောက်ပဲကြာမယ်ထင်တယ်ကိုဆန်ဝင်းကအဘဒူလာဘက်သို့လှည့်ပြီးဘဲအတွက်မင်းထက်ခိုင်းလိုက်သလဲအဘဒူလာကနေ့လေကငွေတိုက်ထဲမှာ PCF ဖို့ဝင်တဲ့လူစင်းကိုငွေတိုက်မပိတ်မီနေတိုင်းကျွန်တော်စောင်းကမှရေးသွင်းရပါတယ်အမည်စင်းကိုရေးမယ်လို့တော့မင်းဦးမှာမင်းမရှိတာနဲ့အထက်ခိုင်းရပါတယ်ကိုဆန်ဝင်းကဒရဝံမရှိခိုင်မှာခမည်းပါလို့တလေ
အဘဒူလာကကျွန်တော်စောင့်နေပါတယ်။ဟိုဆန်ဝင်းညာဘဲမှမထွက်ဘူးလား။အဘဒူလာကမထွက်မီပါ။ဟိုဆန်ဝင်းညာမှန်မှန်ပြောပါ။မိနေရင်လည်းစဉ်းစားပါဦး။ဒီချက်ကသိအရေးကြီးတယ်။အဘဒူလာသည်ကြောက်ရွံ့သောအမူအရာနဲ့မန်နေဂျာအားလှမ်းရွေကြည့်။အဘဒူလာကခဏကလေးထွက်သွားပြီးပြစ်စီထားတဲ့ချောင်းထဲကိုဝင်မိပါတယ်။ဟိုဆန်ဝင်းကအဲ့ဒီလိုပြောပါ။ဘာကိစ္စလဲ။အဘဒူလာကဆက်လိုက်တောက်ချင်လို့ပါခင်ဗျာ။ကိုဆန်ဝင်းကခင်ဗျားတို့ဗန်တိုက်အလုပ်ကဆက်လိုက်မတောက်ရဘာမတောက်ရနဲ့တဲချစ်တဲ့အလုပ်ပဲ။သို့တော့မန်နေဂျာမြန်မာကိုလည်းမကြောက်နဲ့တော့မှန်မှန်ပြောစမ်း။နေခင်းမှာဆက်လိုက်တောက်ဖို့ခင်ဗျားခဏခဏထွက်တတယ်မဟုတ်လား။အဘဒူလာကမှန်ပါတယ်။ကိုဆန်ဝင်းကဒီချောင်းကိုတပြည့်လူတွေသိသလား။အဘဒူလာကသိကြပါတယ်။လူတိုင်းလိုဟိုနေရာသွားပြီးတောက်တတ်ကြပါတယ်။ကိုဆန်ဝင်းကကရင်ဒါဖြင့်ကျုပ်သိချင်တဲ့အချက်ကိုသိရပြီတော်ပါပြီချက်တာကြီးကဘာခမသိရတယ်လဲကိုဆန်ဝင်းကမနေ့ညနေက9နာရီထိုးခံနေအချိန်မှာမွေးမှာလူစားမရှိပဲခဏလောက်လွတ်လပ်ပြီးနေတဲ့အကြောင်းကျုပ်သိရတယ်ချက်တာကြီးကဒါပါဆိုင်တယ်လေဗျကိုဆန်ဝင်းကဘယ်နဲ့မဆိုင်ရတယ်လဲအထက်မှာကရှိယာပြိမိနေတာဒီအတွက်ကြောင့်ပေါ့ဗျတို့တော့နေအောင်နောက်မှရှင်းပြမယ်ဒါထက်နေပါအောင်အဘဒူလာဘယ်နဲ့ကြောင့်တကားပိတ်ခံနေမှာဝေးလိုက်တဲ့တည်တည်ချာမကြည့်မိတည်းလေအဘဒူလာကမကြခင်ကရင်ကျွန်တော်ဝင်ကြည့်တော့ဘယ်သူမှမရှိလို့မို့လူမရှိတယ်မို့အောက်မိပြီးအလင်းစလို့ပြိမိပါတယ်ကိုဆန်ဝင်းကဘာကြောင့်လဲအရင်လို့ရတယ်လေအဘဒူလာကဘောလုံးမွေးမမိမှဆွရင်လို့ပါကိုဆန်ဝင်းကမန်နေဂျာဘက်သို့လှည့်ပြီးကြောက်ထင်တဲ့အတိုင်းအားလုံးကိုက်နေပြီမင်းဦးမှာမင်းမရှိလေတော့ဒရဝံကိုမှေ့ထည့်ခိုင်းမှုကိစ္စဖြစ်ပေါ်ရတယ်ဒရဝံမရှိခဲ့လျင်အဘဒူလာဟာဆက်လိုက်ထောက်သွားနေဖို့မသွားဘူး။သွားဖို့ကအပုံကြီးလမ်းများတယ်။ဒါကြောင့်လူသက်မှုကိုစီစဉ်တဲ့လူဟာအပုံကြီးညံသွားတဲ့လူပဲလို့ကြုတ်ဆိုခြင်းနဲ့ချက်တာကြီးကကျွန်တော်ဖြင့်ယခုတောင်ဘာမှမရိပ်မိသေးပါဘူးဗျာ။ကိုဆန်ဝင်းကနေအောင်လေးရိပ်မိပါလိမ့်မယ်ဒီလိုဗျ။ထိုခဏ၌လက်ထောက်မန်နေဂျာစင်နရဲနဲ့ဌာနအုပ်မအောင်ကျွယ်တို့ဝင်လာကြလေရာ။ဌာနအုပ်သည်ဆက်ကူလိုက်တလိုက်ကိုစပွဲပေါ်သို့ပြစ်တင်လိုက်လေ။မောင်ကျွဲကဒီဟာကျွန်တော်ကရှိယမှွေရတဲ့ကတွေ့ခဲ့တယ်။တရားရင်ဆက်ကူအချက်50ဆိုတော့ငွေ9000ဘူးပဲ။ကိုဆန်ဝင်းကချုပ်ပြောတဲ့အတိုင်းပဲ။ကုန်းကျွဲကဒီငွေကိုကရှိယကိုယ်တိုင်ထားတာမဟုတ်ဘူးလား။ကိုဆန်ဝင်းကမဟုတ်ပါဘူး။ကုန်းကျွဲကခေါင်းကိုကုတ်လျက်တန်ရှုပ်တယ်လူပဲဗျာ။ခမားကအခုထက်ထီဒီမှုကိုလူတက်မှုလှုပ်ချင်နေသေးတာကိုဗျာ။သူမထားရင်ဘယ်သူထားတယ်လဲဗျာ။ကိုဆန်ဝင်းကကရှိယကိုတက်တဲ့လူကကရှိယယူရထီအောင်လို့သူ့အရာထဲမှာငွေဆက်ကိုအချို့တဝက်သွားပြီးထားတယ်လို့ကြိုဆိုတယ်။ကုန်းကျွဲကဆိုချင်တာဆိုတော့လေကျွန်တော်တော့ဖြစ်ညင်မမိဘူး။ထိုအခါကိုဆန်းဝင်သည်စာရွက်တစ်ခုပေါ်၌စာအနှဲငယ်ကိုရေး၍မောင်းကျွဲအားလှမ်းပေးပြီးသည်ဒီစာမှာပါတဲ့အတိုင်းသွားကြည့်ကြည့်စမ်းများဟုပြောလိုက်ရာမောင်းကျွဲလည်းစာရွက်ကိုဖတ်ကြည့်၍ကိုဆန်းဝင်၏မျက်နှာကိုလှမ်းကြည့်ပြီးနောက်ထွက်သွားလေ၏။မောင်ကျွဲထသွားနေလျင်ကိုဆန်းဝင်းသည်ထိုဗန်တိုက်မှာမိမိ၏ဗန်တိုက်ဖြစ်သည့်အနေမျိုးဖြင့်အေးအေးဆေးဆေးထိုင်ကဆဲပြင်းလိုက်တလိုက်ကိုညှိတောက်၍အခြားသူများအားလည်းထိုင်ကြရန်ပြောလေ၏လူအလုံးထိုင်နေကြလေကိုဆန်းဝင်းကအမှုသွားနေပုံကဒီလိုကိုဗျဗန်တိုက်ကကရှိယဟာဘသူမှမဝင်နိုင်တဲ့ငွေတိုက်ထဲမှာလောင်ပြီးပြီးတနတ်တန်ရနဲ့တင်းနေတာကိုတွေ့ရတယ်သူ့ရထဲမှာလည်းငွေတွေ့တယ်ဘာနိုင်မှလဲငွေပြောက်တယ်ဆိုတော့ဒီကရှိယဟာသူ့ကိုသူသက်တည်းရလို့တွေးဖို့ရရှိပြတာပဲသို့တော့ဒဏ်ရာမှာရမ်းကြွရမရှိခြင်းကတကြောင်မနေ့ကကျုပ်တို့ဝင်လာတော့ငွေတိုက်ထဲကဓာမီတွေဖြတ်ထားတာတွေ့ရတာကတကြောင်ဒီနှကြောင်ကြောင့်သာသူ့ကိုသူသက်ခြင်းမဟုတ်သူတစ်ပါးသက်လို့သိခြင်းဖြစ်တယ်လို့ကျုပ်ဆိုရခြင်းဖြစ်တယ်ချက်တာကြီးကဓာမီငိမ့်ပြီးငွေတိုက်ထဲလူဝင်တယ်လို့ကိုဆန်းဝင်းကမဟုတ်ပါဘူးကျုပ်နားလဲပါတယ်ခမရငွေတိုက်ဟာတကားပိတ်ပြီးလျင်အချိန်မစေးပဲဖွင့်လို့မရနိုင်ဘူးဆိုတာကြုံယုံကြည်ပါတယ်။ဓာမီပြက်တယ်ဆိုတာခတ်တာမဟုတ်ပါဘူး။မိသည်တစ်ခုကိုဖြုတ်ပြီးမောင်းချတဲ့ဦးနဲ့အခေါင်းနဲ့ကလန့်လိုက်ရင်ပြီးတာပါပဲ။ဒီလူဟာမိကိုဘာကြောင့်ညှိရတယ်ဆိုတော့မင်းကြီးမဲနဲ့မဖြစ်နိုင်လို့ညှိရခြင်းဖြစ်တယ်။ကျုပ်သိရသမျှတော့ဖြင့်ကရှိယားကိုတတ်တယ်လူဟာဗန်တိုက်ကငွေကိုလိမ်ပြီးနောက်ကရှိယားကတိလေတော့ငွေကိုပြန်ထည့်ပါမယ်ဆိုပြီးကရှိယားကိုငွေတိုက်ထဲခေါ်သွားခြင်းဖြစ်ရမယ်အကယ်၍ခေါ်သွားပြန်ရင်ငွေတိုက်ကိုသူတို့ဝင်တာတခြားလူမမြင်စေရအောင်
men oma me mishiyang ton tha bi darawan ko men the khai ni abadula sile taw thwa ma ti le do a long si sin bi de lakkhana ne tu de thuka na nai ma ong jwe win la yi maung san win a sa twe ye ne a thot tukhu ko pe le ya ko san win di sa yet ko phat ji bi naw tha na au a ko ong jwe de ga ba ko khmya yet ni bya hu pyo thapin ma ong jwe di khai se di a tai yet ni le yi ko san win ga မနေ့ညနေ 9:00 နာရီမှာကရှီယားကခမင်းကိုတယ်လီဖုန်းနဲ့လမ်းပြောရဲဆိုချက်တာကြီးကဟုတ်ပါတယ်ကိုဆန်ဝင်းကအဲ့ဒါသူ့သဘောလျောက်ပြောရခြင်းမဟုတ်ဘူးဗျာတတ်မဲ့လူကအပြောခိုင်းလို့ပြောရခြင်းဖြစ်တယ်ချက်တာကြီးကဘယ်နဲ့ချောင်လဲဗျာကိုဆန်ဝင်းကတတ်တဲ့လူကတော်တော်ညံ့သွားတယ်လို့ပဲအကယ်၍ငွေတိုက်ထဲမှာကရှီယားအလောင်းကိုတွေ့ခဲ့ရင်တတ်ပြီးမှတွင်းထားခြင်းဖြစ်ခြင်းဖြစ်မယ်လို့တွေးတောစရာရှိမှဆိုလို့ဝိဒိုက်ထဲမှာအရှင်းလက်လက်နေကြောင်းတတ်တည်ခံရစေဖို့တနက်နေ့ချင်းပြီးအပြောခိုင်းလို့ပြောအားရှာတာဗျချက်တာကြီးကဘသူကချိန်တယ်လဲကိုဆန်ဝင်းကတတ်တယ်လူကချိန်တာပေါ့ချက်တာကြီးကသူ့ဘဲနေဝင်တယ်လဲကိုဆန်ဝင်းကခတ်နေပါပြီနောက်မှဝင်တာမဟုတ်ဘူးဗျတကားမပိတ်ခင်းကကရှီယားနဲ့အတူတူဝင်တာပေါ့ချက်တာကြီးကဒီနေ့မနေ့ကျွန်တော်တို့ဝင်လာတော့ဝိဒိုက်ထဲမှာဘသူမှကျွန်တော်တို့မတွေ့ပါပဲကလားဗျကိုဆန်ဝင်းကခမရဘယ်နဲ့လုပ်ပြီးတွေ့နိုင်မလဲဓာမင်းပြက်နေလို့မှောင်နေတယ်မဟုတ်လားမနေ့ကငွေတိုင်းဖွင့်တော့ဘသူအရင်ဆုံးဝင်လာတယ်လေချက်တာကြီးကအဘဒူလားကိုဆန်ဝင်းကသူတော့မဟုတ်နိုင်ဘူးကျုပ်တို့တကားဖွင့်တော့သူ့ပြင်မှရှိတယ်ဒီပြင်ကောချက်တာကြီးကစင်နေရယ်ကိုဆန်ဝင်းကအဲ့ဒါပဲထိုခဏ၌လက်ထောင်မန်နေဂျာစင်နေရယ်သည်ကလထိုင်းမှရုတ်တရက်ထပြီးတကားပေါက်တို့ပြေးလေရာထာနာအုံမောင်ကျွဲကလေကုတ်ကိုဖမ်းကင်ထားလိုက်လေ၏ကိုဆန်ဝင်းသည်မောင်ကျွဲပြီးတော့အထုပ်ကိုဖြည့်ကြည့်ရာငွေဆက်ကူတရားတန်းအချက်900ကိုတွေးရှိရလေ၏၎င်းမှာကိုဆန်ဝင်း၏အမိန့်အရမောင်ကျွဲကစင်နရိန်နေသို့တွားရောက်ရှာဖွေတွေ့ရှိယူငင်ခဲ့ခြင်းဖြစ်လေသည်မန်နေဂျာနှင့်တကွဘန်နတ်ဒရိုက်လုံးမှလူတက်မှုလက်သည်ပေါ်ပေါက်သည့်အပြင်တပ်သူမှအခြားမဟုတ်ဘန်တိုက်တွင်လက်ထောင်မန်နေဂျာလုပ်သူပင်ဖြစ်နေသောကြောင့်အော်တောင်းနေဖြစ်သွားလေရာကိုဆန်ဝင်းလည်းဒုက္ခကိုကောက်ယူ၍ဘန်တိုင်းမှထွက်လာခဲ့လေသူရိယရုပ်ဆောင်အတွေ့အုံအမှတ်39 25 စနစ်1932တွင်စတင်ဖော်ပြသည်